Hi, BB Family ပြည်သားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ10ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ဆက်သွားပါမယ်เนาะသဲပေါ်မှာဆောက်ထားတဲ့ဆောက်အုပ်ကိုဒီရေတက်လာတာပါညာနဲ့ပြောလဲအောင်ပါအကုန်လုံးပြန်ပြူလဲသွားနေတယ်ဆိုတော့သူတို့သိတယ်သူတို့သူတို့ကတော့သူတို့နေတဲ့ရေလောမြောက်အောင်လုပ်မယ်အာရေးမြက်တည်းကသူ့ကိုကိုင်းခဲ့နေတူလေသူကသူ့အင်မတာအကူရတဲ့အကိုင်းကသူသူ့အတူပဲဖြတ်ချပလိုက်တာခုတ်ချပလိုက်တော့အခုကအပင်စီရနေအခုနောက်ဆုံးအညာဒေသမှာဗာတဲ့ခါကြည့်လိုက်ခါကျဒီဖက်ရဲအလူအုံးမိချဘောနော်ဗာတဲ့ပဲသေးတွေဖြစ်နေတာလေကျမတော့ဒီတော့ကျမရဲ့အင်းချင်းရဲ့ပေဘောနော်လုံးမိတာစချောက်ရလုံးဘောနော်အစစဖြစ်ကအဲ့တော့ဖျားကြီးပိုက်ဖောက်တာလဲမေ့သွားတယ်တို့တော်လန်ရင်မေ့သွားတယ်တန်ဃာတော်တွေထောင်ကြတယ်ဆရာတော်တွေတန်ဃာတော်တွေတောင်းပွဲမပြင်ရဘူးအဲ့တော့ပဋိပက္ခတွေဟေ့ဆိုတာတော်လန်ရေးတွေကိုတို့ကနှီးမျိုးစုံနဲ့နှောင်နေအောင်လုပ်တာပါဟုတ်ပြီးတော့ထိုင်းကចောင်းဆရာဆရာမှာထိုင်းလူမျိုးចောင်းဆရာဆရာမှာ6ဦးပြီးတော့ចောင်းអ៊ំကြီးတူကျွန်တော်တို့အားလုံးအဲ့အားလုံးစုစုပေါင်းအယောက်30ကျော်လောက်ကတရားစွဲခံတာဘာမှမဟုတ်လေတလားအင်မတန်ကြီးရမှာလို့ထိုင်းနိုင်ငံရဲ့လုံခြုံရေးပြက်ပြားစေမှုတော့အခါလေးတော့ကျွန်တော်ចောင်းနေလာဆိုရင်ငါကြားတယ်ဟင်ငါကြားတယ်မမီးတဲ့တကောအထိပ္ပယ်ပေါင်းမလို့နဲ့ကိုယ်ငယ်ကြားပြီးပြောနေတာအမှန်ကြားသူတို့ကလက်တန်တွေရှိပြီးတော့ဖမ်းလို့လည်းရရင်ရနိုင်လိမ့်မယ်။မရဘူးလို့လည်းပြောလို့မရဘူး။လှမ်းတက်လို့လည်းရရင်ရနိုင်လိမ့်မယ်။မရဘူးလို့ပြောလို့မရဘူး။ဒါပေမဲ့အားလုံးကိုကျွန်တော်ပြောစေချင်တာကမချောက်ပါနဲ့။ကျွန်တော်တေသွားမယ်မလား။ကျွန်တော်ရဲ့တမိုင်းကျွန်တော်ရဲ့ဂုံတင်းဘယ်တော့မှတက်လို့မရပြောင်း။မနေ့ကညပိုင်းပေါ့နော်ဗီဒီယိုတစ်ပုတ်မတင်ဆက်ခဲ့နိုင်တဲ့အတွက်လည်းအားလုံးကိုတောင်းပန်လိုက်ပါတယ်နော်။အဲ့အတွက်မနေ့ကဒီညပိုင်းပေါ့တက်လာတဲ့ရေးကြီးသတင်းလေးနောက်ပုတ်ကိုတစ်ချက်တော့နားထောင်ကြည့်လိုက်အောင်နော်မန္တလေးမြို့ကိုမပြတ်မစီးပဲထိခိုက်မှုအ ਨੇ ဆုံးနဲ့အကောင်းဆုံးရယူထိမ့်သိမ့်နိုင်ဖို့ဂျိုတင်ပြင်ဆင်နေပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ MG ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေစိုးကပြောလိုက်ပါတယ်ရန်ကုန်ခေတ္တသတင်းဌာနကနေထုတ်လွှင့်ပေးနေတဲ့ပြည်သူမှပြည်သူတို့အပတ်စဉ်တွေ့ဆုံမေးမြန်းခန်းမှာဒေါက်တာဇော်ဝေစိုးကပြောတော့တာပါမန္တလေးမြို့ဟာမြန်မာနိုင်ငံရဲ့ဒုတိယမြို့တော်ဖြစ်တဲ့အပြင်အချက်ကြာကြာပြီးထူးခြားတဲ့မြို့လည်းဖြစ်တဲ့အတွက်မန္တလေးမြို့ကိုသိမ့်ပိုက်နိုင်ဖို့တော်လည်းရင်အားစုတွေဘက်ကအရင်ကတည်းကကြိုတင်ပြင်ဆင်မှုတွေရှိနေပြီးသားဖြစ်တယ်လို့တပတ်ကပြည်ဦးလွယ်အတွက်လည်းကြိုတင်ပြင်ဆင်မှုတွေရှိနေပါတယ်လို့ MG ဝင်းကြီးဒေါက်တာဇော်ဝေစိုးကရှင်းပြထားပါတယ်။ဒါအပြင်မန္တလေးမြို့မှာကနိုင်ငံတကာအပြည်ပြည်ဆိုင်ရာလေဆိပ်ရှိရုံနဲ့မကကျန်းမာရေးပညာရေးတို့နဲ့ပတ်သက်ရင်လည်းမြန်မာနိုင်ငံအပေါ်ပိုင်းကြီးတစ်ခုလုံးအတွက်လိုအပ်တဲ့စရင်းစရားတွေပစ္စည်းစေဝါးတွေတိုးလာမှုရှိပြီးဆက်သွယ်ရေးနဲ့ပတ်သက်ရင်လည်းအားလုံးရှိထားပြီးသားဖြစ်တယ်လို့လည်း MG ဝင်းကြီးဒေါက်တာဇော်ဝေစိုးကပြောထားပါတယ်။အခုမန္တလေးမြို့ကိုတိမ့်ပတ်ရေးစီမံချက်တွေထဲမှာဒိုင်းသားအင်အားစုတွေနဲ့ညှိနှိုင်းဆောင်ရွက်မှုတွေအပြင် CDM တွေအပါအဝင်ပြည်သူတွေရဲ့ပါဝင်မှုနဲ့အတူ NGO ဝန်ကြီးဌာနအသီးသီးအကြားမှာလည်းပေါင်းစပ်မှုတွေရှိထားပြီးမြို့ကိုမပြတ်မစီးပဲထိခိုက်မှုအ ਨੇ ဆုံးနဲ့အကောင်းဆုံးရယူထိန်းသိမ်းနိုင်မှုအဖက်ဖက်ကနေအားလုံးအစီအစဉ်တကျဆောင်ရွက်နေတယ်လို့ NGO ဝန်ကြီးဒေါက်တာဇော်ဝေစိုးကပြောထားပါတယ်။တစ်ဖက်မှာတော့မန္တလေးမြို့နယ်အနီးကမတရားစင်ကူးနဲ့တပိတ်ချင်းမြို့တွေကိုတော်လှန်ရေးတပ်ပေါင်းစုတွေကတိမ့်ပတ်ရရှိထားပြီးမန္တလေးမြို့နယ်မိုက်အနှဲငယ်သာဝေ့တော့တဲ့နေရာတွေအထိတော်လှန်ရေးတပ်တွေရဲ့ထိုးစစ်ကတဖြည်းဖြည်းနီးကပ်လာနေပြီဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။ကဲဒီသတင်းကတော့ရန်ဝန်သားစရာကောင်းပါတယ်နော်။အဲ့တော့မန္တလေးမြို့ကိုသူတို့ target အတိုင်းပဲနော်။တိမ့်ပတ်နိုင်ခဲ့တယ်ဆိုရင်တော့တော်လှန်ရေးရဲ့အချို့ကွေးကတော်တော်ကြီးကြီးမားမားပြောင်းလဲသွားမှာဖြစ်ပါတယ်နော်။ဒါ့အပြင်ပေါ့နော်စစ်ကောင်စီကဆက်လက်ပြီးတော့ပြည်သူတွေပေါ်ဘလို့ရောက်မှာမလဲဆိုတာပေါ့နော်။ပြောထားတဲ့သတင်းလေးတစ်ချက်တော့ပြန်ကြည့်လိုက်အောင်နော်။တစ်ဖက်မှာတော့အကျံဖတ်စစ်ကောင်စီကဒီကနေ့စက်တင်ဘာလ9ရက်နေ့တရက်လုံးနေ့ချင်းညချင်းတွေမှာပါရန်တိုင်းမင်းစစ်စင်ရစ်ကောင်းစင်အောက်ကနေလေရင်နဲ့ဘုံကျဲမှုတွေကိုနေရအနှံ့အပြားမှာဆောင်ရွက်ဖို့ရှိနေပြီလေတဲ့အသီးသီးမှာဒီကနေ့ပြန်တမ်းမဲ့စရင်တွေများပြားနေတယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့လေတဲ့အသီးသီးကနေတိုက်လေရင်ပြန်တမ်းမဲ့စရင်တွေအရင်းမြနေပြီရန်တိုင်းမင်းစစ်စင်ရစ်အောက်မှာပြန်တမ်းကြမှာဖြစ်တယ်လို့လည်းသိထားရတယ်လို့အဲဒီလိုလေရင်အတက်များတာကဘုံကျဲမှုတွေများနေတဲ့သဘောဖြစ်တဲ့အပြင်ဒီနေ့တနေ့လုံးညဘက် dreamer ဘာနေရအနံပြားကိုစစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတာတွေလှုပ်လာဖို့ရှိနေတယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်။အဲတော့ဒီမနေ့မိုးလင်းလာပြီဆိုရင်ဘယ်မျိုးမှအခြေခံမလဲဆိုတာပေါ့နော်။စိုးရင်စိမ့်နဲ့နိုးထလာတယ်ပေါ့နော်ပြည်သူတွေကလည်းတော်တော်ကိုရုံမှောင်ရက်ဆက်တဲ့စစ်ကောင်စီဖြစ်ပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ချင်းဘရာသာဟုတ်ရဲ့တိုက်ပွဲချင်းလေးတင်ဆက်ထားတဲ့ဟာလေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်လိုက်အောင်နော်။ SIP တို့institute အဲ့လိုမျိုးနိုင်ငံတကာမြန်မာကြီးကကျွန့်ကျင်သူတွေပါတယ်ညာတွေပေါ့နော် lowy institute တို့ဘာလို့တင်တဲ့ဟာတွေကတခါကျကျွန်တော်တော်တော်ရီးချင်းတယ်
ကိုကိုကိုမြန်မာကြီးကကျွန့်ကျင်သူဆိုပြီးမှရေးထားတာတလွဲတယ်ပြောချင်တာကဟိုဒီသူတို့ကစစ်ကောင်စီ lobby ဆန်ဆန်ရေးတာတွေတွေ့ရတယ်ဥပမာဆိုဆိုဒီတိုင်းရင်းသား ERO တွေအကုန်လုံးဒီသူတို့နေမြေလုံးခြုံရေးပဲကြည့်မယ်ပြီးတော့မှသူတို့လည်းသူတို့လုံးဆိုပါဆိုသူတို့နေမြေလုံးခြုံပြီးတော့ပြီဆိုတာနဲ့ပြီးပြီအဲတလောက်ပဲကွက်ကြည့်တယ်ပေါ့နော်သူတို့တိုင်းရင်းသားတွေကနေပေါင်း68ဆိုတော့လက်လက်ကင်လာကြတာအများကြီးရှိပြီးဒီစကားစမပြိုလဲတဲ့ရွေ့ဘယ်တော့မှသူတို့ရဲ့ညထားတဲ့ထိန်းချုပ်နေမြေအုပ်ချုပ်နေမြေထုတ်ရှားနေမြေဒီဘယ်တော့မှအာမခံချက်မရှိဘူးဒါကကျွန်တော်တို့ဘယ်လိုပြောမလဲတဲ့ပေါ်မှာဆောက်ထားတဲ့အဆောက်အုံလိုပဲဒီရတက်လာတာပါညာနိုင်ငံအပြောင်းလဲအောင်မှာအကုန်လုံးပြန်ပြိုလဲသွားနေမယ်ဆိုတာသူတို့သိတယ်သူတို့ကတော့သူတို့နေလွတ်မြောက်အောင်လုပ်မယ်လွတ်မြောက်တဲ့နေမှာပဲအခုကျွန်တော်တို့ PDF ဒီကိုတကယ်ဟိုခြေချဆရာနေရပြေးပေးမယ်ပြီးတော့မှတဆင့်ပြင်ဆင်ပြေးမယ်ဟို TNLA အနေနဲ့နေပြီးတော့စိတ်ကြိုက်တကယ်ဟိုထိုးစစ်စင်တိုက်ခိုက်တာမှာဘာရင်တော့မှနေပြည်တော်ကိုထိုးစစ်စင်တဲ့အခါမှာ TNLA တို့ MNDAA တို့ KNA တို့ KNU တို့က train ပေးထားတဲ့စစ်တေတော်တွေသူတို့ကပံ့ပိုးပေးတဲ့လက်နက်တွေကြီးတွေအမြောက်တွေ drone တွေပါတယ်အကုန်လုံးကပါမှာပဲဟိုအဲ့လိုရှိလာမှာပဲသူတို့အဲ့ဒါတွေကိုဟိုဟာဒီနိုင်ငံတကာမြန်မာကြီးကကျွန့်ကျင်သူဆိုတွေကလေဒါ proxy ပေါ့လေဂျာခန်နဲ့နေဖြစ်လောက်နေတဲ့ပြီးသွားလိမ့်မယ်ဆိုတော့ဟိုဒီ EOS တွေလည်းတိပြီးသားပါနော်သူတို့ဒီနယ်မြေတွေကိုသူတို့ဘလောက်ပဲထိန်းချုပ်ထိန်းချုပ်အခုလိုမျိုးဘုံလာခြင်းဘာမှလုံးမရဆိုတော့သူတို့တိအတွက်စစ်ကောင်စီကိုပြုတ်ဖြုတ်ဖို့သူတို့လုပ်ကိုလုပ်မှသိကြပါရဲ့နော်အဲဒါပေမဲ့လည်းသူတို့ဟိုသူတို့ရဲ့ပြောတဲ့အတိုင်းပဲပေါ့နော်ကိုယ်နယ်မြေကိုကိုယ်အရင်ဆုံးသိမ်းနေတဲ့အနေအထားပဲဖြစ်ပါတယ်နော်အခုချိန်နေရတော့ကဲနောက်ထပ်ပြီးတော့ဒီဘုတ်ကတော့ဒီတော်လိုင်းတက်ပေါင်းစုအနေနဲ့တွားရဲဆိုရင်အခက်ခဲတွေရှိနိုင်တယ်ပေါ့နော်အဲ့တော့ဒီကိုယ့်ရဲ့အဖွဲ့အစည်းနဲ့ကိုဥဆောင်ပြီးမှာပေါ့နော်တိုက်ရမယ်ဆိုတဲ့အတွေးခေါ်မျိုးနဲ့ပြောထားတဲ့ဘရိုဆော်ရနီရဲ့ဗီဒီယိုကျွန်တော်တော့ပြီးမှကြည့်ကြအောင်နော်ကြာတာပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဟိုတော်လိုင်းလှောက်ချမှုတစ်လျှောက်လုံးမှာတက်ပေါင်းစုတွေကျွန်တော်တို့မဟာမိတ်တွေနဲ့ပဲလုံးလည်ပြီးတော့ခါတဲ့ဟိုတစ်ခုသေးသောအမိတ်စည်းစင်းမှုအောက်မှာရှိရမယ်ဆိုတော့တက်ပေါင်းစုတွေဖွဲ့လိုက်တော့ပြူလိုက်ဖွဲ့လိုက်ပြူလိုက်နဲ့နှစ်ခု20ပြည့်သွားတာပဲရှိတယ်တကယ်ဟန်ချက်ကြီးကျွန်တော်တို့ CEO ကိုအကောင့်ထဲပို့နိုင်ဘူးအဲ့လိုလောက်လာတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့ခေါင်းဆောင်ဝိုင်းနေရာရောက်လာတဲ့ခါမှာကျတော့ဒီ CA လုတ်တဲ့ပုံမှန်ပဲဘလို့မှမဖြစ်ဘူး။ဘာဖြစ်လဲဆိုတော့ရန်သူကသိတယ်။အဲ့လိုလုတ်တဲ့အခါမှာဆိုတော့ကိုယ့်ရဲ့တက်တရားသူသဖြင့်တော်လိုင်းရဲ့ဖွဲ့စည်းတရားဟိုမြောက်ဖျားပိုင်းဟိုတောင်ဖျားပိုင်းအရှိတ်ပိုင်းအနောက်ပိုင်းအဲ့လိုပြန့်တော့ရှိနေတဲ့နေရာမှာတပ်ပေါင်းစုတစ်ခုနဲ့သွားလုတ်တာလက်တွေ့ကိုမကြဘူး။အဲ့ဒါကြောင့်ကိုရှိတဲ့နေရာမှာတစ်ချိန်တည်းမှာအလုံးလုတ်ရင်အလုံးဖြစ်တယ်ဆိုတော့ကျွန်တော်တို့ကြောက်ကြောက်ပြောတာ။ဒါပေမဲ့လူတွေကနားမဝင်ဘူး။ဒါပေမဲ့ဒီနေ့ဒီကာလမှာကျွန်တော်တို့တွေကလည်းခေါင်းဆောင်တွေဖြစ်လာပြီ။ဒီဟန်ချက်ညီနဲ့လုတ်မှာပဲဖြစ်တော့မယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့တက်ပေါင်းစုဖွဲ့ဆိုတော့ခေါင်းကိုသိပြီးတော့မထားဘူးဆိုတာတဲ့လုတ်ကိုလုတ်ရမယ်အချိန်ခါရောက်လာရင်ဘယ်လိုလုတ်ရမယ်ဆိုတာနီးနာနေရှိတယ်။ဒါပေမဲ့အရင်ကပုံစံလုတ်တဲ့အတိုင်းဆိုမလုတ်သင့်တော့ဘူး။ဘာဖြစ်လဲဆိုတော့အဲ့ဒါလုံးမဖြစ်ဘူး။ဘာဖြစ်လဲဆိုတော့ဒီမှာထတိုက်ရင်ဟိုးမြောက်ဖမ်းမှန်ရှိတဲ့တော့တိုက်လည်းမတိုက်ဘူးလေ။အသာလေးညင်ထားတယ်လေ။ဟိုးမှာထတိုက်ပြီးဆိုဒီဘက်ကလည်းညင်သွားမယ်ဟာလေ။အဲ့ဒါတွေကတောက်လျှောက်ပဲဖြစ်နေခါကြတော့ဒီလိုလုတ်တော့အလုံးမဖြစ်တော့ဘူး။ကျွန်တော်ပြောချင်တာကတဏီယာစပြီဆိုတဏီယာတော့ခါရဲစမယ်တဏီယာအရှိတ်အစပြီတော့အောက်ဘက်ကနေလည်းနေလို့မရအောင်အကုန်လုံးလောင်းမယ်ကျွန်တော်တို့အဲ့ဒါကိုပြောတာကျွန်တော်အဲ့ဒီပြောတဲ့အခုကတကယ်တမ်းကျတော့ဖြစ်တယ်ဆိုတာတော့ကျွန်တော်တို့ဒီ2021ဆက်အောင်သိမိတဲ့နောက်ပိုင်းမှာပုံထင်အတွင်းမှာကျွန်တော်ရေကန်ရေကုန်ရေခန်းတောင်ပိုက်ပိုင်းမှာတော့အကြီးကျယ်လုပ်တယ်အင်းအားလည်းတော်တော်ကုန်ခန်းပါတယ်ဒီဟာ3နှစ်အတွင်းမှာဒါပေမဲ့ကျွန်တော်တို့နားလေတာကတော့ကြံတဲ့အပိုင်းတွေကလည်းသူ့အချိန်ခါရောက်လာသူလှုပ်လိုက်မှကျွန်တော်ယုံကြည်တဲ့အပေါ်မှာကျွန်တော်တောက်လျှောက်ပြောတာပဲလူတိုင်းလူတိုင်းသူလူလောက်နဲ့သူလုံနေကြပါတယ်အဲအကြောင်းမလို့2020 ဟို2023ပုံမှန်လေးမှာထပ်ဖြစ်လာတဲ့အခါမှာတခါတဲ့ကျွန်တော်တို့ပြောပြောနေဟန်ချက်ညီဆိုတာအဲ့ဒါပဲတပ်ပေါင်းစုတစ်ခုတည်းအောင်အမိတ်တစ်ခုစီစဉ်မှုအောင်မှာလုံမယ်ဆိုတော့ဒီကျွန်တော်တို့တုံလိုင်းရင်လှုပ်ရှားလာတဲ့အပိုင်းမှာအလုတ်ကိုမဖြစ်တာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဖြတ်တမ်းပြီးမဖြစ်နိုင်ဘူးလက်တွေလည်းမကျဘူးကျွန်တော်တို့နေရာဒေသကလည်းမတူဘူးအဲအကြောင်းမလို့ကျွန်တော်တို့ကဒီနေဟာကိုပြောပြောနေအခုပြောနေပဲအလုတ်ဖြစ်လာတာအဲအကြောင်းမို့ကျွန်တော်ပြောချင်တာကဟိုမှာ1027 site ဆိုရင်ကျွန်တော်တို့ကဒီဘက်မှာလဲကိုရှိတဲ့အင်အားနဲ့ကိုလုံနေတာပဲဒါပေမဲ့အင်အားမတူတဲ့အပေါ်မှာတော့အနှင်းနဲ့အများတော့ကွာကြ။အားကြောင့်ကျွန်တော်တို့ပြောနိုင်တာအခုကမြောက်ပိုင်းမှာတိုက်ပွဲဖြစ်ရင်လေတောင်ပိုင်းမှာလည်းဖြစ်တာပဲ။ကျွန်တော်မြို့မသိနေတာဘူးဆိုပေမဲ့နေရာတိုင်းမှာတိုက်ပွဲဖြစ်တယ်။တလ6လတဲ့စည်ရင်ကနဲတာမှာပေါ့။အဲ့ဒါခြွေစင်းနဲ့ကျွန်တော်လုံတာ။ဒီနည်းကောင်းပဲဟိုအနောက်ဘက်မှာဖြစ်တဲ့တိုက်ပွဲတွေကလည်းအခုဆိုအင်အားတွေကကြီးလာပြီးတော့တခါတည်းပေါ့နော်။ဒီဥစားထိုးစစ်အသွင်တွေပြန်ဆင်လာတဲ့အခါမှာじゃမြို့တွေအကုန်လုံးပြန်တော်တော်များများကြီးသိမ်းနိုင်တဲ့အနေထားတို့အရှိပိုင်းမှာလည်းလိုပဲဟိုတိုက်ပွဲမခေါ်တဲ့အဖွဲ့ကအနေချင်းပဲရှိပါတယ်လို့ကျွန်တော်ထင်တယ်အဲ့ဒီအားပေးတာလူတိုင်းကအားပေးနေကြဆိုတော့သိပ်ပြီးတော့သူပြောင်းပြောစရာမရှိဘူးဒါပေမဲ့ကျွန်တော်ထောက်ပြစရာရှိတယ်
ကျွန်တော်တို့ကရင်တော်လိုင်းဖြစ်တဲ့အချိန်မှာကျွန်တော်တို့အဓိကကျွန်တော်တို့ကရင်တပွဲတည်းဆိုတာထပြီးတော့တိုက်တဲ့အခါမှာကျွန်တော်တခြားလူမျိုးစုတွေတိုက်ယူတော့မပါကြဘူးကြာအဲ့ဒီတခြားလူမျိုးစုတွေမပါတဲ့အခါမှာအဲ့ဒီခြားလူမျိုးစုတွေကတော်တော်များများဒီဗမာစစ်တပ်တက်မှာပါဗျာဟိုအများကြီးဖြစ်နေတယ်အဲ့ဒါကိုကြည်ချင်းအားဖြင့်ဒီဟာကြီးကကျွန်တော်တို့တွေ့မလွယ်ဘူးဒါမဲ့ကျွန်တော်တို့သီးခံပြီးတော့ဒီတော်လိုင်းကိုဆက်လုပ်တယ်ဆက်လုပ်ရင်းနဲ့ပဲအဲ့ဒီဗမာစစ်တပ်ရဲ့အင်အားတွေမှာဖြစ်နေတဲ့လူမျိုးစုတွေတဖြည်းဖြည်းတစ်ခွက်ညှစ်ထွက်ဥပကချင်းဆိုတော့အများကြီးပဲအရင်ကမှနောက်ပိုင်းကချင်းဆိုတော့ဒီဗမာတပ်တော်ကတည်းကမှကချင်းဆိုမတွေ့ရတော့ဘူးအဲနောက်ပိုင်းချင်းလည်းအများကြီးရှိသေးတယ်ရခိုင်လည်းအများကြီးရှိသေးတယ်ဒါပေမဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့နှစ်၄50 60 90ရောက်လာတဲ့ခါမှာဒီဗမာစစ်တပ်ထဲမှာရခိုင်သွားကြည့်ရခိုင်လည်းနေသွားပြီချင်းသွားကြည့်ချင်းလည်းမရှိတော့ဘူးအရင်တော့အောက်လိုက်ချင်းလည်းမရှိဘူးအခုနောက်ဆုံးအပင်ပင်နဲ့နှိုင်းချင်ကြည့်ရမယ်ဆိုတော့တစ်ပင်တွေမှာအကိုင်းတွေခက်တယ်ပေါ့နော်ခုနကကျွန်တော်ပြောနေတဲ့အဲ့ဒီစစ်တပ်ထဲမှာတကယ်အင်အားအရင်းမြစ်တွေကသူ့အကိုင်းခက်နေတူလေ။သူကသူ့အင်မတန်အာကိုရတဲ့အကိုင်းကသူ့သူ့အတူပဲဖြတ်ချပလိုက်တာ။ခုတ်ချပလိုက်တော့အကူကအပင်စီရနေအခုနောက်ဆုံးအညာဒေသမှာဗာတဲ့တူလဲဆိုတော့တကယ်ရေတောင်းမြင်တဲ့တူလေ။တစ်ပြည့်တစ်ပြည့်ရေတောင်းမြင်အရေးကြီးဆုံးပဲလေ။အကူကသူ့အညာဒေသကိုသူ့ကိုတခါတည်းသူ့ရေတောင်းမြင်သူ့သူ့အတူခုတ်ချပလိုက်တော့ကုန်ပြီကျွန်တော်မြင်တာတော့ဒါရှင်းပြီ။အဲကြောင့်အာဖေးကတော့ကျွန်တော်သူ့တွေပြောစရာမလိုတော့ဘူး။ကျွန်တော်တင်တိပိတိမင်းမသူကသူပဲသူရေတောင်းမြေသွားခုတ်ချလိုက်ပြီးတော့ဒါပွဲပြီးပြီကျွန်တော်အဲ့တော့ကဲနောက်ထပ်ဗီဒီယိုတပုတ်လေးရတာစိတ်မကောင်းစရာပေါ့နော်မနေ့ကဒီကရင်နီပြည်နယ်မှာလင်းနဲ့ဘုံကျဲပြီးတော့မိသားစု6ယောက်လုံးပေါ့နော်တခါလေသူ့ရဲ့တိတ်အမမကြိုက်မှတစားစီဖြစ်သွားတယ်ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒါလေးဝမ်းနေဆိုတော့ပြောထားတဲ့ဟာလေးကျွန်တော်ကြည့်ကြည့်အောင်နော်အပေါ်လန့်လေလန့်တာပေါ့နော်အဲ့ဒါလေကလေးလေအိမ်မောနေတဲ့ချင်းလေးဖြစ်နေတာပေါ့နော်နောက်ကျမတို့လည်းကြောက်လေရင်လာတယ်ဆိုတာကြားရတာနဲ့အရှင်သိပြင်လို့တော့မရဘူးနော်ဘာမှပြေပန်ကွင်းလည်းမရှိရှင်ပုတ်ဘာလဲကလုတ်ကျင်းတဲ့ရှင်ပုတ်နေရလေရင်လာတယ်ဆိုတာဒါတည်းကြားတာနဲ့ဒီချလိုက်ပေါ့နော်ချလိုက်ခါကျတော့အဲ့ဒါနဲ့ပဲကလေးကပြေလိုက်ခဏတော့ကလုတ်ကျင်းတဲ့မှာနေလိုက်တာပေါ့နော်နေလိုက်ခါကျတော့နောက်တစ်စီးပြန်ပလာနေတယ်ဆိုပြီးမှကျမတို့ပြန်ပုံနေသေးတယ်နောက်တစ်စီးတော့ပြန်ပလိုက်ခါကျတော့ကြော်လဲကြော်သွားတော့အတန်းနေငယ်လိုက်ဆိုတော့ကျမတို့လည်းထားကြည့်လိုက်ခါကျဒီဖက်ရအောင်လူအောင်ငူနေကြပါတော့။မာရီဘယ်သေးတွေဖြစ်နေတာလဲကျမတို့ကြည့်ခါကျကျမတို့အငယ်ချေရတဲ့ပေါ့နော်။လူမိသားစု6ယောက်လုံးပေါ့နော်။တစားစီဖြစ်ကဲ။ကဲ။ကျမစားစီအငယ်ချင်းကောင်းလဲဟုတ်တယ်မောင်နှမလဲဟုတ်တယ်မိသားစုလဲဟုတ်တယ်။စီချောင်ချင်းသူတွေးချင်းသူပေါ့နော်။သူတို့လောက်သူတို့စားသူတို့နေရတဲ့သူတို့နေတဲ့လူမျိုးပေါ့နော်။အဲ့တော့ကြတာပေါ့လှတာပေါ့။ဘလုံးမလည်းပြောလည်းမဖြစ်အောင်ပို့ပဲတီးတော့တာလေ။အော်ပို့ပဲတီးလိုက်ခါကျတော့ကျမလည်းအဲ့နောက်မှလည်းပြရထားပြီးမှငူလိုက်ခါကျရောက်ချလေးလေးကိုပါအောင်ဆိုကျမလည်းအော်လိုက်ခါကျဒီနာကန်ထဲအဆူတီးတဲ့တဲ့ရောက်ချလေးကရှားတယ်မိမများနေတယ်။ရောက်ချလေးလည်းရှားလိုက်ခါကျတော့ဟိုရွာလေးတက်လာခါကျတော့ကလေးအလောင်းလေးပြတ်ပြားကျမတီးလိုက်ခါကျမလည်းအဲ့တော့နဲ့မြင်လိုက်ခါကျတော့ဘလုံးမဖိနိုင်တော့လေနော်။တယ်မပဲမပြေးရမှာတော့မတီးအဲ့လိုဖြစ်နေတာပေါ့။ကဲဒါတော့ကိနီမှာဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူတွေဒုက္ခခံတဲ့အရာလေးဖြစ်ပါတယ်เนาะဒါဆိုရင်တော့အလုံးသိတိုင်းပဲမြို့ပေါ်မှာလည်းမဟုတ်ဘူးเนาะပြည်သူအမှားကျဲတာလည်းမဟုတ်ဘူးဒါကြီးကစစ်ရှောင်းစကန်ကိုတိတိတောကျဲတာဖြစ်ပါတယ်เนาะစစ်ရှောင်းစကန်မှာတော့ဘယ်တော်လိုင်းတစ်ဖက်မှမရှိပါဘူးเนาะစစ်ရှောင်းနေတဲ့ပြည်သူပဲရှိပါတယ်ဒီမှာဆိုရင်မြို့သမီးတွေတော့များသေးတယ်လို့ပြောတယ်ပေါ့เนาะဒါမျိုးစကန်တွေရွေကျက်ရှိရှိနဲ့စစ်ကောင်စီတိုက်ခိုက်နေတာဖြစ်ပါတယ်เนาะအဲ့တော့စစ်ကောင်စီကအခုကလေရင်တွေနဲ့ဘုံကျဲရက်ဆက်ရုံမှောင်နေမကောက်ဘူးเนาะဘာသာရေးပြိပခတွေလည်းဘယ်လိုမျိုးလုပ်နေလဲဆိုတာကိုပြောထားတယ်ဒီဖုန်းရဲ့ဗီဒီယိုလေးတစ်ချက်ကြည့်အောင်เนาะလေရှလေတဲ့ဘာသာရေးပြိပခဟာသူတို့တွေအမြဲတမ်းသုံးဆွဲနေကြပါဘူးဝေဇင်းတို့အနည်းဆက်ဆုံးပြောမယ်ဟေးဆိုရင်မန္တလေးမှာမြတ်မုဏိဘုရားကြီးမှာသူတို့ညအကာလအချိန်ကြီးကိုဘုရားကိုဘိုက်ဖောက်တာတကယ်တမ်းဟေးဆိုရင်ဘုရားကိုသူတို့တကယ်တာရိုးရိုးသားသားပြင်ဆင်ကြတယ်ဟေ့ဆိုရင်နေ့လယ်ပိုင်းမှာပြင်มาပါပဲသူတို့လည်းပဲအကာလအချိန်မှာသူတို့လိုချင်တဲ့ပစ္စည်းတမိုင်းနေနော်တမိုင်းနေတာရဖို့အတွက်ဆိုပြီးတော့ဒါညာပိုင်းကြီးမှာပောက်တာပါသူတို့လည်းပဲမနမိုးလင်းလို့တန်ခါအားလုံးတည်တဲ့ခါမှာမိပင်လေးရဲ့အစည်းဝေးလုပ်ပြီးတော့ဆက်နာရှင်ကိုတပိတ်မောက်မယ်မကျင်တတ်တော့ဘူးတိုင်းပြည်လုံးကိုပြန့်နှံ့လာတဲ့အချိန်မှာစီအနာရှင်ကရေချက်ရှိရှိနဲ့ပဲဒါပါရယီလှုပ်ကြံမှုလှုပ်တာပါပဲ။ဘုန်းကြီးရဲ့ဒူမကိုအစ္စလမ်ဘာသာဝင်တယောက်ကနေပြီးတော့မရင်းကျင့်နေဟေးဆိုတာကိုစီဝေးတဲ့ထက်အဲဒီကာလာတော့ဗာမီဒီယာမှာအမကောင်းတဲ့အချိန်မှာတိုင်းပြည်လုံးကိုပြန့်နှံ့သွား။ကျောင်းလိုက်တွေတဲကိုထမိန်တုပ်တွေပြစ်ထည့်ပြီးတော့မ
Mino Gubarago, Sogarago, Mino Dilu Nimala, and Yanka Nimala, Tamin Witta, he so be do. Duro, when we beat at a grown zany, pony and do in it. Like be the John Idio, Circo Java. Any low lady, Chima, when I get a belief, your daddy, no, but he becari. ที่ทวามรู้ลงได้เฮ้ยส่วนนี้ดีเสียนาชินีไปลงดาบไปเฮ้ยดีเสียนาชินีลงไปแล้วก็น่าเบื่อเกินเลยกองส่งเกจารีเสียรอรีดีเสียเวจีกูกองส่งเนี่ยตั้งอารอรีอาลูเท่าเนี่ยจะกงดาบไปตั้งอารอรีอาสาวเมื่อพีกันนี้วันนี้เราจะสาวเมื่อพีกูจะไปอาลูจะไปอาลูทั้งสองนี้ได้ใช่ไหมสาวเมื่อพีอาสูบีสาวเมื่อรีกูว่าติดไปไป เราพยายามไปพ่อด่าเลยไม่ด่าเลยรู้ดอลลาร์ยี่ไม่ด่าเลยตั้งอารมณ์ที่ท้องจ่าเลยเสียอารมณ์ที่ตั้งอารมณ์ที่สามวันไม่พิยาเนี่ยเราปฏิบัติการนี่เฮ้ยสุราดอลลาร์ยี่ดีกูตัวนี้มีอยู่ตรงเนี่ยน่าอุ่นยังลูกดาบไปแล้วจะมาดูดีกว่านี้อ่ะดีลูกมีลูกแค่เด็กตาละกันอ่ะแต่ว่าอุ้ยนี่ว่าตะคุบเป็นเสียทุกอย่างแล้วเนี่ยเก่งเนาะถ้าเราอุ้ยเปลี่ยนเลย ปีนี้ไปขายตะคุบไปสิเดียวเนาะถ้าท่านผู้ชมว่าตอนนี้สุดอารมณ์เลยตีเดียวเนาะไอ้รอดีลูกมีโอกาสได้เปลี่ยนแค่นี้แล้วเนาะคุณสุวิภาษาอินเดียเป็นแบบจริงๆเปลี่ยนอารมณ์เลยตุ้ยมาบ้างเนาะยูจูมาสุดเลยมีอะไรไปสิไปเนาะเดี๋ยวสารีอ่ะตรีท้าวพี่ไปเลยจันนรุตอนนี้ไปตอนนี้ต้องมาดีบ้างเนาะตอนนี้แบบเช่นมาเชื่อเดือดเดือดจริงๆไม่ปีนี้ตัวมันจีอ่ะกองสมบัติเนาะนอกจากปีนี้ตัวพวกการ์จันนรุตไทยไหนกันมายาวชีจีเดียวม
ရမနိုင်ငံသားတွေရွှေပြောင်းလုပ်မားတွေထိုင်းစိုးကလိုရာထက်ပို့ပေးတဲ့ခွင့်ရယူထားတယ်ဆိုတဲ့ပုံစံမျိုးနဲ့အားလုံးသတ်မှတ်ပြီးတော့ဒီငကောမှာတိတ်ပြီးတော့ကိုယ့်ကိုကြည့်မရတဲ့ထိုင်းလူမျိုးတွေကပို့ပြီးတော့အခုဆိုရင်ဒီတစ်ခါမှကျွန်တော်မကြုံဘူးကျွန်တော်ထိုင်းနိုင်ငံမှာနေရ20ကျော်သွားပြီပေါ့နော်အခုဆက်နေမယ်ဆိုခုဆိုကျွန်တော်ဆိုနှစ်စိတ်ထိုင်းကျွန်တော်ရဲ့အသက်3ပုံပုံ2ပုံလောက်ဟာထိုင်းနိုင်ငံမှာကြီးပြင်းလာတာဖြစ်တယ်အဲ့တော့ထိုင်းနိုင်ငံမှာကျွန်တော်အခုလက်ရှိဒီထိုင်းလူမျိုးတွေကကျွန်တော်မြန်မာတွေကိုဒီလိုမုန်းတီးနေတာမျိုးမောင်းထုတ်နေတာမျိုးတော့ဒီပေတွေကနေတင်ပြီးတော့မြန်မာတွေကမှာဈေးရောက်နေတယ်မြန်မာတွေကမှာအွန်လိုင်းဈေးရောက်နေတယ်မြန်မာတွေကမှာထိုင်းရေရောက်နေတယ်မြန်မာတွေကမှာဘာလုပ်နေတယ်ဆိုတာမျိုးတင်ပြီးတော့မြန်မာတွေကမှာအကြောင်းတွေဖွင့်နေတယ်ဆိုတာမျိုးတင်ပြီးတော့ထိုင်းဆိုးရွားကိုဒီလိုဖန်ခိုင်းနေတဲ့ဟာမျိုးကတခါမှမကြုံဘူးတခါမှမကြုံဘူးเนาะအဲဒီအကြောင်းသားမြန်မာရွှေပြောင်းကလေးငယ်တွေ1,200လောက်စာသင်နေတဲ့အကြောင်းပါဆိုရင်အခုဗမာမြန်မာဆရာမပေါ့နော်အဲ့ထဲမှာကရင်နေပါတယ်ကရင်ဆရာမတွေပါတယ်မြန်မာဆရာမတွေပါတယ်တဝဲဗိကဆရာမတွေပါတယ်အများကြီးပဲမြန်မာနိုင်ငံသားပေါ့ဗျာမြန်မာနိုင်ငံသားចောင်းဆရာမပေါ့အဲ့မှာစီရီယန်နေပါကြီးလည်းပါတယ်နော်26ဦးပြီးတော့ထိုင်းကចောင်းဆရာမထိုင်းလူမျိုးចောင်းဆရာမ6ဦးပြီးတော့ចောင်းអង្គကြီး2ဦးကျွန်တော်တို့အားလုံးအဲ့အားလုံးစုစုပေါင်းအယောက်30ကျော်လောက်ကတရားစွဲခံထားတယ်ဘာမှမဟုတ်လေတလားအင်မတန်ကြီးတယ်အမှုကထိုင်းနိုင်ငံရဲ့လုံခြုံရေးပြက်ပြားစေမှုတဲ့အဲ့ဒီမှုနဲ့တရားစွဲခံထားရတယ်နော်ချွေပြောင်းကလေးငယ်လေးတွေစာတင်ပေးတဲ့ចောင်းဆရာမတွေကြည့်ပါအောင်ဗျာဘယ်လောက်တနာကြအောင်ဟမ်သူတို့ရဲ့တပည့်တွေလဲသူတို့ဆရာမတွေရဲ့ဖြစ်ကိုတိပြီးတော့အားလုံးစိတ်ဓာတ်တွေကြငိုကြွေးဝမ်းနည်းနေကြကဲနော်သူ့ပြီးတော့ဒီလောက်ပါမယ်နော်ဒါတော့ကျွန်တော်ထိုင်းနိုင်ငံရဲ့အခြေအနေလေးသိအောင်လို့ခဏလောက်ပြပြပြီးတော့ဖြစ်ပါရယ်နော်အဲ့တော့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာတွေကလည်းပေါ့နော်အာဘာဖြစ်ပြောခုချိန်မှာကိုယ့်နိုင်ငံဒုက္ခရောက်လို့ပေါ့နော်ဒီဘက်မှာလာပြီးတော့ခဏစစ်ရှောင်တဲ့ပုံစံနဲ့လာနေကြတာမှန်တော့ညာလဲပေါ့နော်ကိုယ့်နိုင်ငံမဟုတ်ဘူးဆိုတဲ့အသိအစိတ်နဲ့ပေါ့နော်စီးနေကန်နေနေဖို့လိုပါတယ်နော်အဲ့တော့နိုင်ငံခြားမှာနေပြီဆိုရင်တော့ဘာဖြစ်ပြောကိုယ့်နိုင်ငံမဟုတ်တဲ့အတွက်ဒီနိုင်ငံသားတွေကအစကတည်းကနှိမ်ချနေကြပါပေါ့နော်ဒါပေမဲ့ကိုယ်ကစီးကမရှိဘူးဆိုပို့ပြီးတော့နှိမ်ခံရနိုင်တယ်ပေါ့နော်ဒါမျိုးလေးတွေဖြစ်လာတဲ့ခါမှာဒါတွေကကိုယ့်မြန်မာချင်းချင်းတယောက်နဲ့တယောက်ဖေးမှပြီးတော့အခုလိုမျိုးပေါ့နော်မားတယ်ဆိုပြုပြင်သွားဖို့ပဲလိုပါတယ်နော်ဒုစာမင်းပေါင်နဲ့ဒီပန်ဆယ်လူရဲ့ light လေးပေါ့နော်အေးဒါမဲ့ငင်ပြောတော့တဲ့ဇာတ်ကားလေးမှာဆင်ကျင်လို့ရအောင်ပြောတော့တာနော် refugee ပဲဖြစ်ပါစေ asylum ပဲဖြစ်ပါစေကျောင်းသား visa နဲ့ပဲလာလာဟဲ့ကျောင်းသား visa နဲ့လာပြီးတော့ဆက်နေနေတယ်ဆိုတာက asylum ခံထားတာဟဲ့ဘာသာကိုယ်ကိုယ်မှုလိင်စိတ်ကွဲပြားမှုနော် gender ဟိုဘယ်လိုခေါ်မလဲဒီ status နဲ့လာတာဒီဘာမှပို့ပြီးတော့နင့်ချနေတာမဟုတ်တဲ့အတွက်နော် status နော် immigration status ကအစားဘယ်သူမှခွဲခြားဆက်ဆံခွင့်မရှိဘူးနော်အမေရိကကိုရောက်လာတဲ့အဲ့တော့နော်သူ status ကတားတယ်ကို status ကတားတယ်ဘာမှအဲ့လိုမျိုးလျှောက်ပြီးပြန်ဆိုင်နေအောင်စောက်ကလေးတွေလည်းမဟုတ်ဘူးသိလားနော်ဒီနိုင်ငံမှာအဲ့လိုမျိုးစကားလုံးတွေဟာအစား discriminate ပဲ
တည်လားလူတယောက်ရဲ့ immigration status ပေါ်မှာနှိမ့်ချပြောဆိုပိုင်းမှမရှိဘူးနော်နင်ကငါ့ကို refugee လို့ refugee လို့ထင်ပြီးတော့ refugee status နဲ့လို့ပြောသွားတာ refugee အဆင့်တန်းနဲ့လို့ပြောသွားတာနော်ငါက refugee မဟုတ်ဘူးနော်ဒါပေမဲ့ငါ့ကို refugee ဘာလို့ပြောလဲငါစိတ်မဆိုးဘူးနော်ဘာဖြစ်လဲဆိုတော့လူကလူပဲနော်ဟာစတေတပ်စ်နဲ့ပဲလာလာဘလူပဲနေနေ US ရဲ့မြေပေါ်နင်းမိတာနဲ့ငါတို့ဒီ Lands of Freedom ပေါ်မှာနေထိုင်နေတဲ့သူတွေတရားဥပဒေရဲ့အခွင့်အရေးငါတို့ကအားလုံးကတပင်းကြီးရှိတယ်နော်အဲ့ပေါ်မှာနင်ကဘာဟိုဟာဟိုနင်ကဘာကောင်မလို့ညာကောင်မလို့လာပြီးလာမလို့နော်လောက်ခွင့်ရှိရနိုင်မဟုတ်ဘူးနော် Freedom of Expression ရှိတယ်ဒါပေမဲ့လူတစ်ယောက်ကို Defamation လူတစ်ယောက်ရဲ့ဂုဏ်သိက္ခာကိုကြာဆင်းအောင်လုပ်လို့ရှင်ရင်သူတယောက်ရဲ့ဂုဏ်သိက္ခာကြဆင်းအောင်ရည်ရွယ်ချက်ရှိရှိဆောင်ရွက်မှုအထမြောက်ခဲ့လို့ရှင်ရင် defamation lawsuit နဲ့တရားစွဲလို့ရတယ်။နော်ပြစ်မှုထင်ရှားလို့ရှင်ရင်ဒေါ်လာတန်းချီယောကြီးပေးရတယ်။လက်ရှိဒေါ်လာတန်းချီယောကြီးမပေးနိုင်ရင်လည်းတသက်လုံးအလုပ်လုပ်လို့ရတဲ့ပတ်စံတွေကလည်း auto ကျွေးဆက်ရတယ်။နားမလည်မှာဆိုလို့ပြောပြရတယ်။နင့်ကြည့်ရတာပြင်ဘာပညာတွေသင်ထားလဲတော့မသိဘူး။ဘဟုသုတရှိဖို့မပေါ်ဘူး။နော်ဘဟုသုတရှိတဲ့ပုံမပေါ်ဘူး။အဲ့ဒီကငါဒီနေရာလေးပြီးတော့နင်အဲ့ဒါအဲ့ဒီအကြောင်းလေးကိုရှင်းပြချင်တာနော်ပြီးတော့စိန်ခေါ်တယ်တရားဝင်စိန်ခေါ်တာငါနင့်ကိုမဟုတ်မမှန်ပြောပြီးစိန်ခေါ်တာမဟုတ်ဘူးနင်ငါ့ကိုငါကနင့်ကိုတတ်ဖို့လူတတ်ဖို့ကြံ့ရွယ်နေပါလေလို့နင်ပြောသွားတဲ့အပေါ်မှာနင်ငါ့ကိုပြောရတာငါမိချင်တာနောက်တစ်ခုကတော်လည်းငွေတွေကိုအလွဲသုံးစားလုပ်ပါလေလုပ်ပြီးအိမ်ငွေပါလေဆိုတဲ့စကားကိုနင်တောင်းဝင်ယူလာငါမိချင်တာအဲ့ဒါပဲနော်အဲ့ဒီပုံမှာနင်တောင်းဝင်ယူတောင်းဝင်ခံနိုင်ရဆိုလို့ရှင်နေငါပဲအဲ့တော့တခါလေကြားလို့ရှင်ကျွန်တော်ကိုကြားမိလားဆိုရင်နင်ကကြားလားဟမ်နင်ကကြားလားမမီးတဲ့စကားကိုအထိပ္ပယ်ကောင်မသွင်းနဲ့နင်ကိုနင်ကြားသူပြောနေအောင်နင်ကကြားလားဟမ်ကြားမိဆိုတော့ခုဘယ်နေရာဆိုတော့တိသွားပြီလားဟမ်ငါကနင်တို့လိုမျိုး꽌ရားတွေအညောင်အညောင်ထိုင်လို့ပြီးဟိုလူပြောသလိုဒီလူပြောသလိုနဲ့လုံးမကောင်းစားမဟုတ်ဘူးနော်နင်တတိရှိလို့ရှင်ငါနယူးယောက်စီးတီးထိနော်လင်းရင်၈နာရီ၉နာရီစီးပြီးရောက်အောင်လာခဲ့ပြီမယ်နော်ရောက်အောင်လာခဲ့ပြီမယ်နော်မင်းကငါဟဲ့လို့မျက်နှာမျက်နှာကြည့်ပြီးလဲလာစင်ခေါ်ရဲတယ်လူပုံအလဲမှာလဲစင်ခေါ်ရဲတယ်လူပုံအလဲမှာလဲဆွေးနွေးရဲတယ်နော်နင်ပြောနေတဲ့ယူဆတွေနင်ပြောနေတဲ့စစ်ကောင်စီကြောင့်ပြည်သူတွေသေတာမဟုတ်ဖဲနဲ့နော်စစ်ကောင်စီကြောင့်ပြည်သူတွေသေတာမဟုတ်ဖဲနဲ့တော်လှန်နေတဲ့ပြည်သူတွေကြောင့်နော်ဒီဖင်ကလူကြီးသေးတာပါဆိုရင်နင်းရဲ့ဒါရရစင်မပြောနော်စင်ပေါ်မှာတက်ပြီးပြောရဲတယ်ဆိုနယူးယောက်လူလူရှိပါငါလာပြောမယ်ဟုတ်တယ်နော်နင်း online ပေါ်မှာရေးတဲ့စကားကိုနယူးယောက်မှာရှိတဲ့မြန်မာ community မှာနင်းစင်ပေါ်တက်ပြီးပြောရဲတယ်ဆိုလို့ရှိရင်ငါလူကိုယ်တိုင်လာခဲ့ပြီဟင်ကဲနော်ဒါကတော့ဟုတ်ကောင်မြန်မာပြည်သူလူထုကြောင့်ပြည်သူလူထုတွေဒီလိုမျိုးထကြွလို့ဒီနိုင်ငံကဒီလောက်ထိဖြစ်ပါတယ်ဆိုမှဒီတော်လိုင်းအဖွဲ့ကိုပြစ်တင်ထားတာပေါ့နော်ဒါကိုပန်ဆယ်တော့ပြန်ရှင်းထားဖြစ်ပါတယ်နော် refugee တွေပေါ့နော် refugee နဲ့ရောက်လာတဲ့လူတွေကိုသူကနှိမ်ချပြီးစကားပြောဆိုဆက်ဆံထားတယ်လည်းရှိတယ်ပေါ့နော်အဲ့ဒါတွေကိုလည်းမကျေနပ်လို့ပန်ဆယ်တော့ပြန်ပြောထားဖြစ်ပါတယ်နော်အဲ့တော့အခုလိုမျိုးပေါ့နော်တော်တော်လေးရှည်နေတဲ့ဒီအုတ်ကမှမှအခုဆိုတော်လိုင်းတပ်ဖွဲ့တွေ wide map online ပေါ့ wide ပြေးနေကြပြီနော်အခုဆိုရင်ကြာမိဆွဲတာဘာလို့လဲဆိုတော့သူလည်းသိလောက်ပါပြီနော်ကဲနောက်ဆုံးဗီဒီယိုနေနဲ့ပေါ့နော် main game ပေါင်းပြဆိုတဲ့ဘိုးတော်ကြီးကိုပေါ့နော်စော်ထားတဲ့ကိုစည်းရဲ့ဗီဒီယိုချက်ကြည့်အောင်နော်ဒီဘိုးတော်ကြီးကလည်းအသက်အရွယ်အချိန်မစီးဘဲနဲ့ပေါ့နော်တော်လိုင်းကြီးကိုတော်တော်လေးကိုဝေဖန်နေတဲ့ဘိုးတော်ပေါ့နော်သူဘာတွေပြောထားလဲကိုစည်းရဲ့ဘယ်လိုမျိုးပြန်ပြောလဲဆိုတော့တစ်ချက်လောက်သွားကြည့်အောင်နော်ဒါကလည်းပြောခဲ့ပြီပဲထိုင်းနိုင်ငံကိုကျွန်တော်တို့ကဒါတရားတော်နိုင်ငံတော်နိုင်ငံကြားထဲမှာရပ်တည်စားရပ်တည်ချက်ကပါတယ်ဆိုရင်တော့ we will not allow our territory to use our land to fight against to your country နော်ကျွန်တော်တို့ရဲ့ပိုင်းနယ်တွေနယ်နိမိတ်တွေနယ်မြေတွေပို့เนาะမြို့နိုင်ငံကိုဆက်ညှိကိုအတွက်ငါတို့ခွင့်ပြုပါဘူးအသုံးပြုခွင့်ပြုပါဘူးဆိုတာဒါပြောပြီးသားပဲသူတို့လည်းကြားပဲရပ်တည်တာပဲဒါကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့မှဒါကရှိတဲ့ဝန်ကြီးဌာနတွေကလက်မတည်မနဲ့လုပ်ကြပါကျွန်တော်တို့အခုချိန်မှာပြည်သူတွေခံစားနေရတဲ့ဒုက္ခဒုက္ခတွေဆိုတာဘုမင်းတွေပြောလို့ရှိရင်တော့ကျွန်တော်ဟိုဘုမင်းတွေပြောမှဆိုရင်တော့အစိုးရလုပ်တာတွေနှောင့်နှေးလို့လက်နှေးလို့တလောက်ဖြစ်သွားတာဗျာအစိုးရလုပ်တာတွေနောက်နှင်းသူတို့လက်နှင်းသူအစိုးရဆိုတာဘာလို့ပြောရလဲခမားတို့စစ်ကောင်စီကိုဘယ်နိုင်ငံကတရားဝင်အစိုးရလို့တတ်မှတ်ထားဘူးလိုက်ထိုင်းရောတရားဝင်အစိုးရစစ်ကောင်စီကတရားဝင်အစိုးရပါလို့ကြေညာထားသေးတာလားဟုတ်လားအစိုးရဆိုတာဘာလို့ပြောရလဲမရှက်ဘူးလားမရှက်ဘူးလားလို့အတင်းကိုလောက်ယူလို့ရတဲ့ခက်ကုန်သွားပြီဗျာနော်အရှက်တရားလေးရှိကြပါယောက်ျားဆိုတဲ့ဒီယောက်ျားကြီးတယောက်ပဲ
กงได้ข่าวรอทิ้งไปว่าบาสิโลอารมณ์อยู่ป๊อปปั้น40ลอลีป๊อปยาเนี่ยพาสกาเนี่ยก็เปียวพี่รอน้องยกยิ้มถั่วพี่เปียวอ่ะไม่เช็ดพูล่ะฮะอซูว่าละซอซีตีตีจาจาเค้าเนี่ยละเป็ดเป็ดตาตาอายุกันมาဆိုတော့ရှင်ဒီ PDF ဆိုတော့ကြီးထွားတဲ့အကြောင်းကိုမရှိဘူးအခုကြီးထွားတာပြည်ပြင်းမှာရှိတဲ့လူတွေလည်းခင်ဗျာ PDF ထိတ်ဆက်လို့တခါလဲဖြစ်ရှိသမျှဖြူရပြာကြောက်လို့ဘိုးရောเนาะပြောရဲတယ်လို့တော့နိုင်ငံသားကိုလှည့်နေပြီအနေနဲ့ရမှာရှိနေလို့သမားတွေကလည်းသူတို့ကလေပေါင်းရာပေါင်းနဲ့သွားကြတာဒါပဲခိုးကြတော့လေအဲစီတူလူကော်မျိုးတွေကနှိမ့်ဆက်တယ်နှိမ့်ဆက်တဲ့အခါကျတော့အဲ့လိုမျိုးတွေကိုနှိမ့်ဆက်မခံစေချင်ဘူးနောက်သူလာခဲ့ပါလို့ပြထားတော့တယ်ဗဇက်ကနေဆွဆွဲရဆိုတာဥမောင်မြစ်ကတုတ်တမီနေနဲ့ပြန်ပြီးတော့ညားနေတယ်လို့ကြုတ်ပြောရင်မှန်ပါမလားဗဇက်ကဆွဆွဲတာဆွဆွဲလို့ရတယ်လေဟာမင်းကင်းမောင်မြစ်ကတုတ်တမီသူပြန်ယူထားတဲ့ကောင်လို့ပြောလို့ရှိရင်မှန်လားဒါပေမဲ့အဲ့လိုပြောလိုက်ရင်ခမားတိတ်ခါမကြောက်ချုပ်ပဲတိတ်ခါကြာမဟုတ်မှန်တာကိုလုတ်ကြံလီစဲပြောတဲ့အတွက်ချုပ်ပဲတိတ်ခါကြာနော်အဲ့တော့ထိုင်းနိုင်ငံမှာကိုစီကအတင်းအဓမ္မပတ်စံကောက်နေတာလို့ဗစက်ကနေလီစဲပြီးပြောတာလူတိုင်းပြောလို့ရတယ်ဒါပေမဲ့လက်တွေ့ပြပါတဏျာလောက်ပဲပြကိုစီအတင်းအဓမ္မပတ်စံကောက်လို့ထဲရတဲ့နေရာတဏျာချင်းပြကိုစီကပြက်နော်ပြပါမပြနိုင်မနဲ့အဲ့လိုဗစက်ပေါက်ပန်း40ပြောတာတော့ပြောတဲ့လူပဲအဆင့်တန်းပဲသိလားထိုင်းနိုင်ငံမှာနေတဲ့မြန်မာပြည်သားတွေကခင်ဗျားတို့ပြောတိုင်းယုံရတဲ့နားမျက်စိပိတ်နေတဲ့လူတွေမဟုတ်တော့ဘူးသူတို့မှာဆိုရှယ်မီဒီယာတွေရှိတယ်เนาะထိုင်းအစိုးရရဲ့ဥရေဘောင်ထဲမှာနေထိုင်ကြတာအဲ့ဒါလို့အတင်းအဓမ္မသွားကောက်မယ်ဆိုရင်လူများမယ်ဆိုရင်90တောင်ရှော့ဖို့စိတ်ကူးထားတယ်အဓိကကဘာလဲကျွန်တော်တို့ပြည်သူတွေညီညွတ်မှုကိုပြတယ်ပြည်သူတွေဒီဘလို့ညီညွတ်ညွတ်နဲ့တွားကြမယ်ဆိုတဲ့စနစ်တစ်ခုကိုကျွန်တော်တိဆောက်ပေးတာအခုဆိုအားလုံးမြင်တဲ့အတိုင်းဒါမင်းကြီးမောင်မြင့်ဆိုတစ်ချိန်ရပြည်တော်စုဝင်ကြီးအဆင့်နေလောက်ခဲ့တယ်နိုင်ငံကြီးဒုဝင်ကြီးအစ်စင်အောင်လှုပ်ခဲ့တဲ့တယောက်အဲ့တော့ဒီလိုလူမျိုးကစပြီးတော့ကျွန်တော်ကိုတို့ဖမ်းဖို့ပြောနေတယ်ဆိုတော့တို့ကလက်တံတွေကရှိပြီးသားဖမ်းလို့လည်းရရင်ရနိုင်လိမ့်မယ်မရဘူးလို့လည်းပြောလို့မရဘူးလှမ်းတက်လို့လည်းရရင်ရနိုင်လိမ့်မယ်မရဘူးလို့ပြောလို့မရဘူးဒါပေမဲ့အားလုံးကိုကျွန်တော်ပြောစေချင်တာကမချောက်ပါနဲ့ကျွန်တော်တေဝါမယ်မလားကျွန်တော်ရဲ့တမိုင်းကျွန်တော်ရဲ့ဂုံတင်ဘယ်တော့မှတက်လို့မရပြောင်ကဲရှင်းရနော်ခန္ဓာကိုယ်လားအဲ့ကောင်တွေတက်လို့ရရင်ရနိုင်တယ်အသေးခံရဲတဲ့ကျွန်တော်လုံနေတဲ့နေရာမှာမတရားမှုအတင်းအဓမ္မတစ်ခုမှမပါဘူး။တိုင်းပြည်နဲ့ပြည်သူအတွက်ဒီစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်ပြီးတော့ Federal Democracy ဖြစ်ဖို့အတွက်မှာတထောက်တနေရကျွန်တော်ကြိုးစားနေတာပဲရှိတယ်။အဲ့ဒီတော့အားလုံးမြင်တဲ့အတိုင်းကျွန်တော်ရဲ့အနေနဲ့တစ်ခုခုကြုံလာတဲ့ဒီကောင်လေးဆိုတာပြောပြစရာမလိုတော့ဘူး။ဟုတ်တယ်နော်။ဒါပြည်သူတွေတိအောင်ပြောထားတာ။နောက်တစ်ချက်ကသူတို့ဒီ PSC Network စနစ်ကျတဲ့အတွက်ဒီစနစ်ကိုဖြိုးခြင်းနဲ့အဓိကကျွန်တော်ကိုပြိုလိုက်ရင်ဒီစနစ်ပြိုမယ်လို့သူတို့ထင်ထားတယ်။လုံးဝမှားပါလိမ့်မယ်။နော်။ကျွန်တော်ကိုဖမ်းမလားတတ်မလားစိုက်တယ်လို့လှုပ်လိုက်ပါ PST network ဆိုတာစနစ်ကဥဆောင်တဲ့စာဟာဖြစ်တဲ့အတွက်ဘယ်တော့မှပြတ်မှာမဟုတ်ဘူးရှင်းရှင်းလေးကျုပ်တို့ကိုယ်တိုင်မဖြတ်သိမ်းသေးဘူးအဲ့ဒီစနစ်ကိုစီမရှိတဲ့ကိုစီတို့လူမျိုးနောက်တစ်ယောက်ပေါ်လာလိမ့်မယ်နောက်တစ်ယောက်ကအဲ့ဒီစနစ်ကိုခေါ်ပါလိမ့်မယ်အဓိကဒါပဲစိုက်တယ်လို့လှုပ်တခါတည်းစီစဉ်ပြီးတာကျွန်တော်တို့နော်ဒါကြောင့်မလို့ပါဝင်နေကြတဲ့ပြည်သူတွေကိုလည်းဘာမှအကြောက်တရားမရှိပါနဲ့ကျွန်တော်တို့ညီညွတ်မှုနဲ့ပြရမယ်ပွဲပါသူတို့လေဒီလိုမျိုးမဟုတ်မှန်မဟုတ်တန်တရားတွေထွက်ပြောလာလေကျွန်တော်တို့ပြည်သူတွေအနေနဲ့ပို့ပြီးတော့เนาะတွေးစီးညီညွတ်မှုရှိရလေဆိုတဲ့ဟာကိုခေါင်းနဲ့ထည့်ထားပါကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီကတော့သူ့အသက်နဲ့လောင်းကြီးထပ်ပြီးလုပ်နေတာဖြစ်ပါတယ်ဒီထောက်ပို့ထဲမှာဆိုရင်လေကိုစီကတော့နာမည်ပြတ်မရှိဘူးเนาะခုချိန်တည်းကျွန်တော်တို့ဆိုရင်တကယ်ပဲမြဲနဲ့စောင့်ကြည့်တာပါเนาะတချို့ထောက်ပို့တွေဆိုရင်နာမည်ပြတ်ပြီးမှလမ်းတော့မှာလဲသွားတဲ့လူရှိတယ်ပေါ့နော်ပျောက်သွားတဲ့လူရှိတယ်ပေါ့နော်ဒါပေမဲ့ကိုစီတို့ကတော့ယနေ့တန်အောင်ယခုတန်ပေါ့နော်ဒီတော်လိုင်းနဲ့ပတ်သက်ပြီးထောက်ပို့တာတွေတွေ့ရတယ်ဒါပြင်ဒီ PSD network ဆိုတဲ့အစီအစဉ်ကလည်းတော်တော်ကြီးကိုကောင်းပါတယ်နော်စကားစပကလူတွေကဘလို့ဝဲခွဲခွဲပေါ့နော်ဒီလိုမျိုးမှန်ကန်တဲ့လူတွေလည်းကျွန်တော်တို့ထပ်ပြီးတော့ပေါ့နော်အားပေးဖို့လိုတယ် support လုပ်ပေးဖို့လိုပါတယ်နော်ဟုတ်ကဲ့ဒီမနေ့သတင်းလေးတွေဒီလောက်ပဲဖြစ်ပါတယ်နော်စာအဆုံးကြည့်ပေးသူရောစတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြီးကနေကင်းလို့ကြပါစေခင်ဗျာ